ဒီတချင်းထဲမှာ E-7 တကွာအဖို့ပါပါတယ် E-7 ကိုအခုလို gain ပြီးတော့ TV အဆင်မပြေတဲ့လူတွေရှိရင် E-7 စာကို E-9 နဲ့ပဲအလွယ်တကူဒီခတ်နိုင်ပါတယ်တို့တော့ E-7 ကိုကျွန်တော်နဲ့အတူ gain ပြီးလေ့ကျင့်ကြမယ်ဆိုရင်တော့တကယ်ချင်းတို့မတီးတက်တဲ့တကယ်ချင်းတို့အတွက်လည်းလောက်ကတစ်ခုတက်လေ့ကျင့်ပြီးတာဖြစ်တာပေါ့နော်